ကတော့ငွေတဲ့ဒေတာကြီးမိဘူးမျိုးနဲ့ကြကြကြီးရမှာကြီးရတဲ့လောက်ချမှုစီမံကိန်းကော်မတီဝင်စီးစစ်တော့ကျွန်တော်ဖြစ်ပါတယ်ရှင် SMD အတင်းဝင်ဥက္ခရာနေပြီးတော့ကျွန်မတို့ဒီတင်နန်းကိုတင်တော်ရေးဆိုပြီးတော့လူလူကျွန်မတက်ရောက်ခြင်းဖြစ်ပါတယ်ကျွန်မကိုယ်တိုင်လည်းဒီတင်နန်းကိုစိတ်ဝင်စားလို့တက်ရောက်ခြင်းဖြစ်ပါတယ်ရှင်တင်နန်းကြောင်းရောက်တဲ့အခါဘယ်လိုပြောမလဲစိုးရင်စိတ်ပြီးတော့ဖြစ်တာပေါ့နော်ကိုယ်လည်းအစင်မပြေပါမလားဒီချာမလိုင်းကိုမှတ်သားနိုင်မှာမလားပေါ့နော်အဲ့လိုစိုးရင်စိတ်ပြီးတော့ဖြစ်နေပါတယ်တင်နန်းစီစနစ်ကြတယ်တစ်ချိန်နဲ့တစ်ချိန်နဲ့အချိတ်ဆက်မိတယ်ဆိုတာတော့သဘောကျပါတယ်နောက်တော့ဒီ CSM တွေရဲ့တင်ကြားတာတွေဆိုတာသဘောကျပါတယ်သင်ခန်းစာပေါ့နော်အစီအစဉ်တွေပေါ်မှာဒီမှာကြိုက်ရတတ်တဲ့စိတ်ထဲမှာဆရာဦးကြီးကိုရဲ့ပေါ့နော်ဒီအုပ်ဟောပါပေါ့နော်ကြည့်ရတော့သူအကုန်လုံးလုပ်ငန်းတွေလုပ်တဲ့အခါမှာဒီကိုကအသက်ကြီးလို့ငါမပါဝင်နိုင်ဘူးမလုပ်နိုင်ဘူးဆိုပြီးတော့အားမငယ်ပဲနဲ့ငါတော့ရည်ရွယ်ချက်လေးပို့ပေးလိုက်မယ်ဒီထင်ရခဲလေးပို့ပေးလိုက်မယ်ဆိုရင်ဒီစိတ်တက်ကလေးတွေအဲ့လိုလေးပြောသွားလေးသဘောကျပါတယ်။နားစင်းဆိုလည်းရှင်လည်းလေ့ကျင့်ခန်းတွေပကလေ့ကျင့်ခန်းတွေလုပ်ရတာသဘောကျတယ်။မနေ့ကဆရာရုံစူးစီးရတယ်မနေ့ဆိုလို့ရှိရင်ဟိုဟာဗါလေဆရာရုံစူးစီးဆိုတရားမှတ်တာပေါ့နော်အဲ့လိုမျိုးလည်းပြုလုပ်ရတယ်။သဘောကျပါတယ်ပြီးစုပေါင်းတဲ့ချင်းဆိုရတယ်ဒါတော့မတက်ဘူးတော့နေထိုင်စားတောက်မှုတွေနဲ့ကဘယ်လိုလဲတန်ရှင်းတက်ရတယ်အခန်းနေထိုင်မှုတွေတိုင်းလက်တရားစတန်ရှင်းတဲ့ဒီစားတောက်ဆိုလို့ရှိရင်လည်းစနစ်တကျယူရတာပေါ့အဲ့ဒါလေးသဘောကျတာခင်းနေတဲ့စီစဉ်ထားတဲ့ပုံမှာလည်းသဘောကျပါတယ်ဒီနေရာစပေါ့နော်ဟာရပြီးမြညတ်တာအောင်လို့စီစဉ်ထားတဲ့သဘောကျပါတယ်အုပ်စုဖွဲ့ဆွေးနွေးရတာကိုကြိုက်ဆုံးပါအုပ်စုဖွဲ့ပြီးတော့တရားသူတွေးကိုတွေးလေးညဝေပြီးတော့မှစုဖွဲ့နေတယ်လို့ပြောမလဲစီဝေးလေးလိုမျိုးလုပ်တာလေးကိုပြောကြပါလိမ့်ဆရာကြီးသင်ငန်းစာပို့ချတဲ့ဆရာကြီးပုံမှာတော့တင်ပြမှုတွေကောင်းတယ်ပေါ့ဆရာမတင်ပြမှုတွေကောင်းတယ်သူတို့တင်ပြတယ်လို့ကိုယ့်ရဲ့စိတ်ထဲမှာကိုကြီးရအောင်ရောက်လို့ရှိရင်ဘယ်လိုလုပ်ကိုင်ရမလဲဘယ်လိုဟာပေါ့နော်ကြွေးရအောင်တိုးတက်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့စိတ်ခံစားမှုတွေဖြစ်ပေါ်လာပါတယ်သင်တန်းမတက်ရောက်ခင်ကတော့ကိုကြည့်ရမှာဘာဖြစ်တယ်လဲဆိုလဲကိုမသိဘယ်လိုတွေလုပ်လဲဆိုလဲကိုမသိဒါပေမဲ့ဒီသင်တန်းကိုတက်ရောက်လာတဲ့အခါမှာကိုကြည့်ရအောင်ရောက်လို့ရှိရင်ဘယ်လိုတွေလုပ်ကိုင်ရမလဲကြည့်ရအောင်သူများအခြားကြည့်ရရင်တဲ့ဖွံ့ဖြိုးတိုးတက်အောင်ဘယ်လိုတွေလုပ်ဆောင်ရမလဲဆိုတာတွေကိုသိမြင်လာရပါတယ်ကိုရဲ့ဆုံးဖြတ်ချက်ကတော့အခုကိုကြည့်ရအောင်ပြန်ရောက်လို့ရှိရင်ဟာပေါ့ဒီကိုကြည့်ရအောင်SMU စိတ်သက်3ရက်နဲ့အညီဆောင်ရွက်မယ်ပြီးလို့ရှိရင်ဖွံ့ဖြိုးတိုးတက်အောင်အခြားကြီးတွေဖွံ့ဖြိုးတိုးတက်အောင်လုပ်ဆောင်မယ်အဲ့လိုစိတ်ကူးထားပါတယ်ရှင်ဒီကခေါင်းဆောင်တွေနဲ့အတူဒီကိုကြီးရအောင်ဖွံ့ဖြိုးတိုးတက်အောင်လုပ်ရမယ်ဒီ SMU စိတ်သက်3ရက်ကဘယ်လိုဟာရှိပါတယ်ဘယ်လိုအကြောင်းအရာတွေရှိရဲဆိုတာကိုကိုကပြောပြပြီးတော့ဒီကြီးရကိုကြီးရတဲ့ခုလုံးပေါ့နော်ဂျာသူရသားရင်းနဲ့အကုန်လုံးပူပေါင်းဆောင်ရွက်ပဲလို့စိတ်ကူးထားပါတယ်ရှင်ဒီသင်တန်းကိုတက်ရတာအရင်ကောင်းတယ်ပေါ့နော်ကိုစိတ်တက်ကလေးတွေလည်းဒီတနက်ရှင်းနေရမယ်နေရထိုင်တာကိုရွာမှာလို့ဒီကပြည့်နေလို့မရဘူးဒီလိုထားတတ်မှတ်ထားတဲ့ဒီစီကံလေးတွေအကုန်လုံးအားလေးတွေသဘောကျပါတယ်ပေါ့နော်Say it to me, William, say it to me.